ဒေါန်ဆန်းစုကြည်ဟာ20လနှစ်တာကာလအတွင်းပထမဆုံးကြိမ်ဥရောပနိုင်ငံများစီတွားရောက်တဲ့ခီးစဉ်ပြီးဆုံးသွားပြီဖြစ်တဲ့အတွက်ဒီကနေ့ဇွန်လ3ရက်နေ့မှာတော့မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာပြီဖြစ်ပါတယ်။ ဒေါ်ဆန်းစုကြည်ကိုလာရောက်ဆောင်ကျူနေတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့ပြည်သူလူထုတွေဟာလေဆိပ်ဝဲရလမ်းမတစ်လျှောက်မြန်မာကိုကဘာကတည်တာတို့အမည်ဆုကြောင်းမှာလူထုခေါင်းဆောင်ဆိုတာငြင်းငြင်းရင်နိုဘယ်ဆုရှင်ဒေါက်တာဒေါ်ဆန်းစုကြည်စတဲ့ဆိုင်းပုတ်တွေပိုစတာတွေကိုကင်ဆောင်ပြီးလာရောက်ဆောင်ညွှန်နေကြတာဖြစ်ပါတယ်။ လေးစိတ်ခမ်းမအတွင်းမှာလည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်နာယကအဖွဲ့ဝင်ဦးဝင်းတင်ဖွဲ့ချုပ်ဖွဲ့ဝင်တွေဗဟိုအမျိုးသမီးဖွဲ့ဝင်တွေနဲ့လွတ်တော်ကိုယ်စားလှယ်တော်ဖြူဖြူတင်ဒေါက်တာမြို့အောင်အစိုးရရှိတို့လည်းလာရောက်ဆောင်ကျူနေကြပါတယ်။ဒေါန်ဆန်းစုကြည်စီးနင်းလိုက်ပါလာတဲ့တီဂျီထိုင်းရဝေးလေကြောင်းပိုင်လင်ကြီးဟာမနက်စင်နိုင်ခွဲချိန်မှာတော့ရန်ကုန်ပြည်ပြည်ဆိ
တော်ဆန်းစုကြည်ရဲ့နေရှိရာတက္ကသိုလ်ရိပ်သာလမ်းတောက်လျှောက်ကျောင်းသူကျောင်းသားတွေနဲ့ပြည်သူလူထုတွေကတောင်းတဖြဖြကြိုဆိုခဲ့ကြပြီးတော်ဆန်းစုကြည်ရဲ့နေရှိမှာလည်းဆောင်ဆိုင်နေကြပါတယ်။ဟုတ်ကဲ့အခုလိုအမေမြန်မာနိုင်ငံမှာဘုနိုင်ငံရဲ့ချမ်းမှာလည်းအောင်မြင်တဲ့ကြတော့ကျွန်တော်တို့ဘုံလိုမဆုံးဖြစ်မိပါဘူး။အမှန်တမ်းမှလည်းစိတ်ချမ်းသာပါတယ်။အမှန်တမ်းလည်းအားရှိပါတယ်။ဆရာမျိုးဆိုင်ရပါပါ။နော်။ဒါအနိစကိုင်းနဲ့လူငယ်မျိုးသားတွေတဲ့ဒီကောင်လေးကိုမိတော့ဝမ်းသာပီတိဖြစ်တယ်ပြောပြလိုက်ပါဦးခုရေခုံလေးကိုမိတော့နိုင်တော့ပါရဲ့ရေခုံလေးကိုဝမ်းသာအမှမျိုးနဲ့ဟောအစားစုတင်ပြီးတော့ပြန်လာတဲ့ခေတ်ကပတ်တည်ပြီးတော့လမ်းရမ်းနေလာကျူတာပေါ့ဟုတ်အစားစုစီပြန်လာရမ်းတော့ပါလေတောင်ဆန်းစုကြည်ကသူမကိုလာရောက်ကြိုဆိုနှုတ်ဆက်တဲ့ပြည်သူလူထုတွေကိုပြန်လည်နှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်ဒါဒီမိုကရေစီကောင်းဆောင်တော်ဆန်းစုကြည်ဟာဥရောပခီးစဉ်ဖြစ်ဇွန်လ13ရက်နေ့ကနေဇွန်လ30ရက်နေ့ထိတွားရောက်ခဲ့တဲ့ခီးစဉ်တွင်ဗြိတိရှပါလီမန်မှာမေခွန်းစကားပြောကြားခွင့်ရတဲ့အပြင်နေအကျယ်ကျုံကြခံနေရတဲ့အတွက်ကိုရင်တွားရောက်မယူနိုင်ခဲ့တဲ့ငြိမ်းချမ်းရေးနိုဘယ်ဆုကိုလည်းတက်ရောက်ယူနိုင်ခဲ့ပြီဖြစ်ပါရဲ့ရှင်